ဆွစ်ဇာလန်နိုင်ငံအရှေ့မြောက်ဘက်မှာတည်ရှိတဲ့ Appenzell ဒေသဟာ Alps တောင်တန်းတွေနောက်ခံထားပြီးတော့တောင်ကုန်းတွေရေကန်ကြီးတွေနဲ့တိတ်ကိုသားရလှပတဲ့ဒေသတစ်ခုဖြစ်ပါတယ် Appenzell Ausserrhoden နဲ့ Appenzell Innerrhoden ဆိုပြီးတော့နှစ်ပိုင်းရှိတဲ့ Appenzell ဒေသမှာထူးခြားတဲ့ဓလေ့ထုံးစံတဲ့ရိုးရာပွဲတွေကနာမည်ကျော်ပါတယ် Zurich မြို့ကနေကားနဲ့သွားရင်တနားရီကျော်ကြာတဲ့ Appenzell Ausserrhoden ကUrnich မြို့လေးမှာနှစ်စဉ်ဆောင်းရာသီကျင်းပတဲ့ Sylvester Kloiser ပွဲတော်ကတော့ကဘာလှည့်ခီးတွေတကူတကကိုလာပြီးတော့ကြီးကြရတဲ့အထည်နာမည်ကျော်ပါတယ်။နှစ်တိုင်းဒီဇင်ဘာ31ရက်နေ့နဲ့ January 13ရက်နေ့တွေမှာကျင်းပလေရှိတဲ့ရိုးရာနှစ်တကူပွဲတော်မှာဖျော်ဖြေသူအုပ်စု3မျိုးကိုတွေ့ရမှာပါ။ရုပ်လှသူ၊ရုပ်ဆိုးသူနဲ့သဘာဝရုပ်ရည်ဆိုပြီးတော့ခွဲခြားထားတဲ့အတိုင်းအဝတ်အစားတွေကလည်းမတူကြပါဘူး။ရုပ်လှသူအုပ်စုကအမျိုးသမီးတွေအမျိုးသားတွေရဲ့ဝတ်စုံတွေမှာထူးခြားတာကနိုင်နဲ့ချီချောင်းအချင်းယူအလှဆင်ထားတဲ့အုတ်ထုတ်ကြီးတွေဖြစ်ပါတယ်။အမျိုးသမီးတွေရဲ့ကိုပေါ်မှာချူတွေကိုတတ်ထားလေးရှိပြီးတော့အမျိုးသားတွေကတော့နွားခလောက်ကြီးတွေကိုအရှိရောအနောက်မှာပါချိတ်ဆွဲထားကြပါတယ်။နို့နဲ့နို့ထွက်ပစ္စည်းလုပ်ငန်းကိုအလေးထားကြတဲ့ဆွစ်ဇာလန်နိုင်ငံမှာကနွားတွေကိုတိတ်ကိုချစ်ခင်ဂယုတစိုက်ရှိကြတာပါ။ Sylvester Kloiser ပွဲတော်နေ့ရောက်ရင်တအုပ်စုကို6ယောက်လောက်ပါတဲ့ဖျော်ဖြေသူတွေကတအိမ်ဝင်တအိမ်ထွက်သူတို့ကိုပေါ်ကချူတွေကိုလှုပ်ခါပြီးတော့နှစ်သက်မှလက်ကောင်းစီဖို့ဆူတောင်းပေးကြပါတယ်။Da ist ein schönes Gefühl für uns und ist einfach so in so schön singe dann zauri da ist ho ying gre ya lou la de yo ya pwe de ku phit lo chano lo twat do taik ko thu thu cha cha khan sa ya ba de jet tain ni naw tha de bya di de ta bat ma Sylvester Kloiser pwe do chin ba la ga da nit paw 200 jaw shi ni ba bi Switzerland ye dabawa a hla ko chin hat ni de dabawa yau ye shi tu mya au su ye wet song de ma so yin thin shu bin ga a kai khat dwe ni a hla sin tha ja ba de ja wir sind ich in schöne bruch der lotus ya asin la ga jano aphe ru apho ru let the the ga shi ni da ba tu mya ri ko pyo se chin lo pwe dai ma jano ko dai pa win sin nwe ba de bya yauk so tu mya au su ga ro wit song nwe ni ma ga myan na phong nwe ko le chaung lan sia kaung aung ko sin yin tha ja ba de freue mich riesig sie nehmen an lai lai le le ko pyo ba de chi le chin nu de ကျမအတွက်လက်ကောင်းစီတဲ့တခုရီတော့ရိုးရပွဲမဟုတ်လားရှင်လက်ရွှေအောင်ကံကောင်းအောင်လာပြီးတော့ဆူတောင်းပေးကြတဲ့အတွက်အင်ရှင်တွေကလည်းလက်ဆောင်တွေမုံဘိုးတွေပြန်ပေးကြပါတယ်မုံဘိုးတွေကသူတို့အတွက်နောက်နှစ်ဝတ်ဆောင်ချုပ်ဖို့အထောက်အကူဖြစ်စေပါတယ် Sylvester Kloiser ရိုးရဆောင်းရည်ပွဲတော်ဟာတစ်ချိန်မှာမှေးမှိန်သွားခဲ့တဲ့အတွက် Urnich မြို့သူမြို့သားတွေကဒီထုံးစံပျောက်ပြတ်မသွားအောင်ပြန်ပြီးတော့ထိန်းသိမ်းခဲ့ကြပါတယ်အခုဆိုရင်တော့မြို့ရဲကပြလိုက်မှSylvester Kloiser ပွဲတော်တမိုင်းပြကန်းအောင်ရှိနေပါပြီ There was a time near the end of the 20th century နှစ်ဆယ်အရစုအကုန်ပိုင်းရောက်တဲ့အချိန်တုန်းကဒီပွဲမျိုးလုပ်တဲ့လူတွေနှဲသွားပါသေးတယ်ဒါပေမဲ့21ရာစုရဲ့ရောက်လာတော့ဒီလိုအစဉ်လာပွဲမျိုးလုပ်ဖို့တိတ်ကိုအရေးကြီးတယ်လို့လူတွေကပို့ပို့ပြီးတော့သဘောပေါက်လာကြတယ်လေအလေးနဲ့လည်းထားလာကြတယ်တချို့ကတော့အလေးထားဖို့မလိုဘူးလို့ထင်ကောင်းထင်နိုင်ပါတယ်ကျမတို့အတွက်ကတော့တိတ်ကိုအရေးကြီးပါတယ်မျိုးရဲကစားတော့ဆိုင်မှာဆိုရင်လေ Sylvester Kloiser ပွဲတော်ဆင်ရွဲသူတွေစုံကြလေရှိပါတယ်ဆွစ်ဇာလန်နိုင်ငံချေးလက်တေးကိုတည်ဆူကြတဲ့ယိုတလယ်တွေကအသံကိုနှိမ့်လိုက်မြင့်လိုက်လှုပ်ပြီးတော့သချင်းတွေတည်ကျူးကြတာဖြစ်ပါတယ်ဟန်ဆိုရင်နိုင်ငံပေါင်း35နိုင်ငံကိုသွားပြီးတော့ဖျော်ဖြေခဲ့ဘူးပါတယ်Der Bruch, der wird überleben. Wenn Sie schauen, heute, wenn Sie anschauen, das jetzt hier... Die Delay ist ein bisschen schwer, aber nicht so. Ich habe die Leute, die mir die Jöja mit der Bauern lade, die nicht mehr. Tankua 62 durch Lautung, mir meint, dass ich das nicht mehr. Daimel, Tankua 90, nicht mehr, dass ich das nicht mehr. Ich habe die Leute, die ich nicht mehr. Ich habe die Leute, die ich nicht mehr. Ich habe die Leute, die ich nicht mehr. Die Leute, die ich nicht mehr. Die Leute, die ich nicht mehr. Die Jöja, die ich nicht mehr. လူအများရဲ့စိတ်ဝင်စားမှုပြန်ပြီးတော့ရလာနေပြီဖြစ်ပါတယ်ရှင်